ကရင်သစ္စာဖောက်နေချာဆောင်တဲ့အဖွဲ့ခေါင်းဆောင်စောချစ်သူရဲ့လက်စားမှုကိုခံရတာကြောင့်လို့ပဲပြောရမလို့ဖြစ်နေတယ်။ February လောက်မှာချစ်သူကကအန်ယူတက်မဟာငါးတာဝန်ရှိသူနဲ့လာတွေ့ပြီးကိုလူကြီးတွေအယုံရွယ်တဲ့အပြင်စောချစ်သူကရိခာလက်နက်ခဲရန်ပါဖို့ခွင့်ပေးတယ်လို့ဖြစ်နေတယ်ဟုတမ်းမှုကပြောပါတယ်။တပတ်အတွင်းမှာဘိုချစ်သူဘက်ကအကျန်းဖက်ဗမာစစ်ကောင်စီတပ်စခန်းအတွက်ဆန်ရိခာချောင်းနဲ့ထမင်းချက်ဖို့လက်နက်ခဲရန်ပါတယ်ပေးခဲ့တယ်။တပတ်အတွင်းမှာကားစီးရေ20 သုံးဆယ်နဲ့နေရောညပါတယ်ပေးတာအကြိုက်ပဲဆိုတော့လက်ရှိဖြူဟာကုန်းတုံးရ၄၀၃၀၄၀တနေရာတွေမှာရိခာခဲရန်တွေပြတ်ဖို့မရှိနိုင်ဘူးလို့သူကဆိုပါတယ်။ဖာဖုံမြို့မှာရိခာများလုံးလို့မြို့ခံများကိုပါခေါ်ပြီးရောင်းချပေးခဲ့တယ်လို့လည်းဆိုပါတယ်။ကျွန်တော်တို့ဘက်ကသိမ့်ပိုက်ခဲ့တဲ့စက်၉နဲ့၆ရ၄၀နှစ်တက်စခန်းနေရာတွေဆိုရိခာလက်နက်ခဲရန်ပါအများပြားရှိတယ်။ဆန်ရိခာ၆တွေဆိုအတော
ကပြောပါတယ်လက်ရှိမှာကြံနေတဲ့ကျန်းဖက်ဗမာစစ်ကောင်စီတပ်စခန်းနေရာရဲ့အမိုးတွေပွင့်ကုန်တော့မိုးရင်းကာလမှာအခက်နဲ့ကြုံနေရပြီးသူတို့အတွက်နေထိုင်ဖို့အခြေအနေဆိုးနိုင်တယ်ဟုသိရပါတယ်ဖာပွန်ဘက်မှာအရှိတောင်တိုင်းစစ်ဌာနချုပ်ကကင်ွယ်နေပြီးစကခါရှစ်လက်အောက်ခံဖာပွန်မှာကြနေသေးတယ်သူတို့ရဲ့ကုတ်ကဲမှုဌာနကွဲကစကခါရှစ်တမ22တမ44လက်အောက်ခံတပ်ဖွဲ့များဖြစ်တယ်လို့တပ်မှူးကပြောပါတယ်ရခိုင် KNU အမှတ်5တပ်မဟာရဲ့စစ်စင်ရေးမှူးလက်ထက်တွင်ကမမောင်းဖာပွန်လမ်းပိုင်းတွင်အပြက်ပိတ်ထားပြီးအကြမ်းဖက်အမားစစ်ကောင်စီဘက်မှတွာလာမရနိုင်ဘူးလို့အထက်ပါတက်မှုကမှတ်ချက်ပေးပြောဆိုပါသည် KNU တက်မဟာငါမူတော်ခရိုင်ဖာပွန်ခြေဆိုင်အကျန်းဖက်ဗမာစစ်ကောင်စီ၏ဗျူဟာကုန်းတက်စခန်း342 340တက်စခန်းတို့သည်အညံ့မခံပဲတော်လန်ရေးတက်ဖွဲ့များကိုခုခံကာကွယ်တိုက်ခိုက်နေတယ်လို့အမည်မဖော်လိုသည့် KNU တက်မဟာငါတက်မှုပြောပါတယ်ဖာပွန်ဗျူဟာကုန်း340တအကျန်းဖက်ဗမာစစ်ကောင်စီအခြေစိုက်သည့်နေရာများတွင်အလွယ်တကူအညံ့ခံဖို့အရေးရောင်တော့မရှိပဲသူတို့မှာစံရိတ်ခါနက်နက်ခဲရမ်းပါအများပြားရှိနေတယ်လို့အဆိုပါတက်မှုကဆိုပါတယ်ပြောမယ်ဆိုအကျန်းဖက်ဗမာစစ်ကောင်စီအတွက်လှုပ်လှုပ်ပေးနေတဲ့ကရင်တစ္ဆာဖောက်နယ်ခြားဆောင်တပ်အဖွဲ့ခေါင်းဆောင်စောချစ်သူရဲ့လှည့်စားမှုကိုခံရတာကြောင့်ဖြစ်နေတယ်လက်ရှိအချိန်မြောက်ရီမြို့နယ်ဝော်လီထီကပလဲတေဘောဘူးနှင့်ဥက္ကရဋ္ဌဆသောအကျန်းဖက်စစ်ကောင်စီအခြေချနေသည့်တပ်စခန်းများသိမ်းပိုက်ရန်ကြံရှိနေသလိုနှစ်ဖက်တိုက်ပွဲများအကြားစစ်ဘေးရှောင်ရသူအများအပြားရှိနေသည် KNU အနေဖြင့်နယ်မြေအတွင်းကြံရှိနေသည့်စစ်တပ်စခန်းများကိုသိမ်းပိုက်နိုင်ရန်ကြိုးပမ်းဆောင်ရွက်နေပြီးအကျန်းဖက်စစ်ကောင်စီလက်အောက်ခံတပ်ဖွဲ့ဝင်များအနေဖြင့်မိမိတို့တပ်ဖွဲ့ကိုစွန့်ခွာ၍ KNU ထံလာရောက်ပူးပေါင်းကြရန်လည်းအဆိုပါထုတ်ပြန်ကြမှာတဆင့်ဖိတ်ခေါ်ထားသည်ကရင်အမျိုးသားအစည်းအရုံး KNU တပ်မဟာ6နယ်မြေဒူးပလာယာခရိုင်မြဝတီမြို့တောင်ဘက်ရှိအကျန်းဖက်စစ်ကောင်စီဤစုကလီစခန်းအားကရင်အမျိုးသားလူမျိုးရေးတပ်မတော်ပူးပေါင်းတပ်များကအပြီးသက်သိမ်းပိုက်နိုင်ခဲ့ပြီးရရှိလာသောလက်နက်ခဲယံစီးရင်များကိုဇွန်လ22ရက်နေ့ရက်စွဲဖြင့်ထုတ်ပြန်ထားသည်မတ်လ30ရက်နေ့မှစတင်တိုက်ခိုက်ခဲ့သောစုကလီအခြေဆိုင်အဆိုပါတပ်စခန်းကိုဇွန်လ18ရက်နေ့တွင်ကရင်အမျိုးသားလူမျိုးရေးတပ်မတော်ပူးပေါင်းတပ်များကဝင်ရောက်စီးနင်းနိုင်ခဲ့ခြင်းဖြစ်ပြီးဇွန်လ21ရက်နေ့တွင်အပြီးသက်သိမ်းပိုက်နိုင်ခဲ့ခြင်းဖြစ်ကြောင်း KNU တပ်မဟာ6ထုတ်ပြန်ချက်အရသိရသည်ထို့အပြင်အကျန်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်14ဦးမှမူလာဤတောင်ကျေဧရိယာရှိကျေးရွာများဘက်သို့ထွက်ပြေးလွတ်မြောက်နေပြီးကရင်အမျိုးသားလူမျိုးရေးတပ်မတော်ဘက်ကပိတ်ဆို့စစ်ဆေးမှုညီကဲသို့လုဆောင်နေကြောင်းတပ်ဖွဲ့ဝင်အင်အား50ခန့်ရှိသောအဆိုပါစုကလီစခန်းကိုကရင်အမျိုးသားလူမျိုးရေးတပ်မတော်ပူးပေါင်းတပ်ကဝင်ရောက်မသိမ်းပိုက်ခင်စခန်းအတွင်းရှိအကျန်းဖက်စစ်ကောင်စီ၏ခြေမြန်တရင်ခမရ962ခြေလင်းတရင်ခလာရ32မှအရာရှိနှင့်တပ်ဖွဲ့ဝင်များတို့လက်နက်ချအညံ့ခံရန်အကြောင်းကြားစာပေးပို့ခဲ့တော်လဲလိုက်နာခြင်းမရှိသည့်အတွက်ယခုလိုတိုက်ခိုက်ရခြင်းဖြစ်သည်ဟု KNU တပ်မဟာ6ကဆိုသည်စခန်းသိမ်းတိုက်ပွဲအတွင်းအကျန်းဖက်စစ်ကောင်စီဘက်မှတပ်ဖွဲ့ဝင်6ဦးသေဆုံး၍စစ်တုံးမှန်အဖြစ်ဗိုလ်တအူးအပါအဝင်တပ်ဖွဲ့ဝင်21ဦးဖမ်းဆီးရမိခဲ့ပြီးတနက်လက်20ထက်မနည်းနှင့်မိုင်းများဖြင့်အခြားလက်နက်ခဲယံများကိုလည်းကရင်မျိုးသားလူမျိုးရေးတပ်မတော်ပူးပေါင်းတပ်ဖက်ကသိမ်းဆီးရမိခဲ့သည်ဟုစုကလီစခန်းအားတိုက်ခိုက်စစ်အကျန်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်အများအပြားထိခိုက်သေးဆုံးတော်လဲပူးပေါင်းတပ်ဖွဲ့ဝင်များဘက်
ဆင်ငါဥတာအထိခိုင်ရှိခဲ့ပြီးအကြအဆုံးမရှိကြောင်းကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်ဘက်ကဆိုသည်။ အကျန်းဖက်စစ်ကောင်စီ၏ဝါရဖြန့်စာမျက်နှာအချို့တွင်လည်းအကျန်းဖက်စစ်ကောင်စီမှနေမြေရှင်းလင်းရေးလုံဆောင်စုKNU နှင့်ပြည်သူ့ကာကွယ်ရေးတပ်ပူးပေါင်းတပ်များနှင့်တိုက်ပွဲဖြစ်ပွားခဲ့ရာပူးပေါင်းတပ်ဖက်မှအထိနာခဲ့ပြီးလက်နက်ခဲယမ်းများအပြင်ပူးပေါင်းတပ်ဖွဲ့ဝင်2ဦးသေဆုံးခဲ့သည်ဟုပုံနှင့်တကွဖော်ပြထားသည်။တပတ်ကျော်ကြာစစ်ကြောင်းထိုးဝင်ရောက်လာသည့်အကျန်းဖက်စစ်ကောင်စီစ
ပြေးတိန်ဆောင်နေရသလိုစစ်တပ်ကလက်နက်ကြီးဖြင့်ပြစ်ခတ်တိုက်ခိုက်ခြင်းလုံဆောင်သည့်အတွက်နေအိမ်မပြောင်းရကြသေးကြောင်းလည်းဒေသခံများကပြောသည်။မုံကြီးနယ်တထုံခရိုင်စိုက်ထုံမြို့နယ်ပိနေကုန်းကျေးရွာနေတွင်ပြီးခဲ့သည့်ဇွန်လ20ရက်နေ့ကစစ်ကြောင်းထိုးလာသောအကြမ်းဖက်စစ်ကောင်စီပူးပေါင်းတပ်ဖွဲ့ဝင်2ဦးအားအကြမ်းဖက်စစ်ကောင်စီကဖမ်းဆီးရမိပြီးတပ်ဖြတ်လိုက်ကြောင်းဒေသခံများကပ
ပြီးကြတာပေါ့ပိနေကုံအင်းကဘူမဲယုံလေးပဲအကျန်းဖက်စစ်တက်ကစင်းလိုက်တက်လိုက်လုံနေတာအခုလည်းလက်နဲ့ကြီးနဲ့ရွာတွေဘက်ကိုဖြစ်တယ်စစ်ကြောင်းနဲ့ပြန်မထွက်သေးဘူးအင်းကဘူမာရောပိနေကုံမာရောတပွဲစီရှိသေးတယ်လို့ကြားတယ်ယခုဆုံလာဆန်းမိုင်းတွင်တင်စီရဲ့အခြေဆိုင်အကျန်းဖက်စစ်ကောင်စီတက်ကကြိုက်ထုံနဲ့တထုံမျိုးနဲ့ရှိကြေးရွာများဘက်သို့လက်နဲ့ကြီးပြစ်ခတ်သည့်အပြင်လေကြောင်းမ
ဖေဖော်ဝါရီလ၂၀၂၂ခုနှစ်နောက်ထပ်တဦးအားလန်ဒန်နေတကွအကျန်းဖက်စစ်ကောင်စီကဖမ်းဆီးခေါ်ဆောင်သွားပြီးမှတပြက်ခဲ့ခြင်းဖြစ်ပြီးအခြားအသက်မပြည့်သေးသည့်လူငယ်နှစ်ဦးလည်းဖမ်းခံခဲ့ရကလူမျိုးချင်းရှိမရှိမသိရှိရသေးကြောင်းဒေသခံအမျိုးသမီးတဦးကယခုလိုပြောသည်။ ပိနေကုန်းဘက်ကိုဖြုံစားကြီးဝင်လာတာနှစ်ယောက်ဖမ်းခံရတယ်။ဖမ်းခံရတဲ့အချိန်မှာရဲအာနာဖီဆန်ရေးလှူရှားမှုလေးတယောက်ပါတယ်။တနက်တလက်နဲ့ပစ္စတိုတလက်လည်းပါသွားတယ်။တယောက်ကတော့နေပင်လီပြီးတက်ခံလိုက်ရတယ်၊ကိုကြီးဘက်မှာလည်း၁၄နှစ်လူငယ်နှစ်ယောက်ကိုဖမ်းသွားတာပြန်လို့မလို့မသိရသေးဘူး။ ပြီးခဲ့သည့်အပတ်မှလက်ရှိအချိန်ထိကျေးရွာများဘက်သို့အကျန်းဖက်စစ်ကောင်စီစစ်ကြောင်းထိုးဝင်ရောက်လာရာပိန်နေကုန်းရွာနီးတွင်နှစ်ဖက်ထိတွေ့တိုက်ပွဲမှုမြေပြင်တည်ရင်းမြင့်များကဆိုသည်ကေအန်ယူဗဟိုဤထုတ်ပြန်ချက်ပိန်စလုံးမြို့အခြေစိုက်အကျန်းဖက်စစ်ကောင်စီ၏ခြေလင်းတည့်ရင်ခလာရနေ့ရ၆၄မှဇန်နဝါရီလ၁၈ရက်နေ့ကလက်နက်ကြီးအပြင် ဟာဝိဇာအမြောက်နှင့်ပါပြစ်ခတ်ခဲ့ခြင်းကြောင့်ကျေးရွာများဘက်သို့စုစုပေါင်းလက်နက်ကြီးကြီးစဲတလုံးကြားရောက်ပောက်ပွဲပြီးရေရင်းကုန်ကြောက်တန်းချိုအင်းအစရှိသည့်ကျေးရွာများမှဒေသခံအရက်သားနေအိမ်၃လုံးထိခိုက်ပျက်စီးခဲ့ရသေးကြောင်းဖော်ပြထားသည်။ကြောက်ကြီးမြို့နယ်သားမကမြောင်လေးပင်ခရိုင်ရှိကျန်ရှိမြို့နယ်များတွင်အကျန်းဖက်စစ်ကောင်စီသည် တိုက်ပွဲဖြစ်ပွားခြင်းမရှိသည့်တိုင်လက်နက်ကြီးပစ်ခတ်မှုနှင့်လေကြောင်းတိုက်ခိုက်မှုများလုံဆောင်လေးရှိပြီးဒီနို့စစ်ကြောင်းထိုးဝင်ရောက်စံကြောင်းရှင်းပစ်ခတ်ခြင်းများလုံဆောင်သဖြင့်ဒေသခံပြည်သူများ၏အသက်အိုးအိမ်ထိခိုက်ပျက်စီးမှုမှာပုံမှုဆိုးရွားလာသည်။အဆိုပါအခြေအနေများနှင့်နှစ်ဖက်တိုက်ပွဲများကြောင့်မြောင်လေးပင်ခရိုင်အပါအဝင် KNU ခရိုင်ခုနှစ်ခုလုံးတွင်နေရဲဆုံးခွာရှောင်တိန်နေရသူစုစုပေါင်းမှာပြီးခဲ့သည့်ဇန်နဝါရီလပိုင်းက9သိန်းကျော်ရှိခဲ့ရာမှယခုနှစ်ဝက်အတွင်း13သိန်းကျော်အထိမြင့်တက်လာခဲ့ကြောင်း KNU ဗဟိုကပြုစုထုတ်ပြန်ထားသည့်မှတ်တမ်းများအရသိရသည်။ထို့အတူစစ်ဘေးရှောင်ဦးရေ13ကျော်မြောင်လေးပင်ခရိုင်ရှိစစ်ရှောင်ပြည်သူဦးရေသည်2024ခုနှစ်မေလအထိစည်ရင်းများအရ ယခင်2သိန်းကျော်မှယခု9သိန်းနီးပါးအထိနှစ်ဆကျော်မြင့်တက်လာခဲ့သည်ဟုလည်း KNU ဇွန်လ20ရက်နေ့ထုတ်ပြန်ချက်တွင်ဖော်ပြထားသည်။KNU တပ်မဟာတုံးထင်းချုံနယ်မြေမြောင်လေးပင်ခရိုင်ကြောက်ကြီးမြို့နယ်တွင်ပြီးခဲ့သည့်ဇွန်လ20ရက်နေ့ကအကျန်းဖက်စစ်ကောင်စီ၏ခြေမြန်တပ်ရင်းခမရ3ရခုနှစ်မှလက်နက်ကြီးပစ်ခတ်ခဲ့သဖြင့်ပေါက်ကုန်းကျေးရွာနေဒေသခံအမျိုးသမီးတဦးသေဆုံးခဲ့ကြောင်း KNU ဗဟိုကယနေ့ထုတ်ပြန်ထားသည်။ထိုနေ့ညနေပိုင်းကပဲနယ်ကုန်းမြို့နှင့်နှစ်တန်ကွင်းမြို့အကြားရှိ ပေါက်ကုန်းကျေးရွာအနောက်ပိုင်းသို့အကျန်းဖက်စစ်ကောင်စီခမရ3ရခုနှစ်တည့်ရင်းမှ120မမလက်နက်ကြီးပစ်ခတ်ခဲ့သဖြင့်အသက်23နှစ်အရွယ်ရှိနော်လားပွဲစည်းသည့်လက်နက်ကြီးကြီးစထိမှန်သေဆုံးခဲ့ရခြင်းဖြစ်သည်ဟု KNU ထုတ်ပြန်ချက်အရသိရသည်။
เจ้าจีดีตาแก่มิวตาตัวก้าเอริคเมียตงยาคุณก้าช่วยวายมาเชื่อใจเด็ดเดี่ยนเลยปอกงยานเนเนเลนเนเอริบมาแต่เว็บไม่เพียงเลยเจ้าสาวเล่นเนจิตูเลยนิรันดร์ลูเตียมหูเตียกูพิชชาชาเนียเป็นสโลเนียเช่าเสรีเตียนสูเลยตุลูพิชเนเนียกูไล่พิเนียเวหูเปียดี